အတန်ဆွမ်းသူတွေရဲ့ဒုတိယအကြိမ်ပြောက်ရန်ကုန်ငွေဈေးရောင်းပွဲကိုရန်ကုန်မြို့တာဂီတာမြို့နယ်မှာရှိတဲ့ကပီတယ်ဟိုက်ပါမားကတ်မှာနိုဝင်ဘာလ17ရက်နေ့ကနေ23ရက်နေ့ထိကျင်းပပြုလုပ်သွားခဲ့ပါတယ်ကြည်မြင်တာမျက်မှန်မြင်ကြောင်းကဦးစီးကျင်းပတဲ့ဒီပွဲမှာမတန်ဆန်းတန်ခဲ့တင်တဲ့ကြောင်းမေရီချက်မင်းနားမကြားတင်တဲ့ကြောင်းနဲ့ The Lab Mission International မြန်မာအကြောင်းတွေကမတန်ဆန်းသူတွေကိုယ်တိုင်ပြုလုပ်ထားတဲ့လက်မှုပစ္စည်းတွေကိုပြသရောင်းချသွားခဲ့တာပါ။ရောင်းချမဲ့လက်မှုပစ္စည်းတွေကတော့ချီတယ်၊သုံးမွေးတယ်၊တော့ချိတ်၊ကျင်းကုန်၊မှန်ပကြီကစတာတွေပြင်အခြားလက်မှုပစ္စည်းတွေကိုလည်းပြသရောင်းချသွားခဲ့တာဖြစ်ပါတယ်။နားများကြောင်းဆိုလို့ရှိရင်ညားဘက်တောင်ကလေးတွေမဲ့တဲ့ကနေသူတို့ရောင်းတဲ့ပုံပါလေးတွေကိုချင်းချဲပြီးတော့ဒါအပြင်ဒီပွဲမှာဖြစ်ပေါ်ရေးအနေနဲ့ကြီးမြင့်တဲ့မျက်မြင်မြင်ကြောင်းကကြောင်းသားကြောင်းသူတွေရဲ့ကိုယ်တိုင်ကျင့်ကုံထုံးမှုပညာကိုပါပြသသွားပါတယ်တန်ဆန်းသူတွေရဲ့ပထမဆုံးအကြိမ်လူသုံးကုန်ပစ္စည်းဈေးရောင်းပွဲတော်ကိုလည်း2012ခုနှစ်ဩဂုတ်လ19ရက်နေ့ကရန်ကုန်မြို့တာဂီတာမြို့နယ်ကကပီတယ်ဟိုက်ပါမားကတ်မှာပဲကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ